မင်္ဂလာပါကျွန်တော်ကတော့ဆက်လက်တဲ့ဖြစ်ပါတယ်ကျွန်တော်အခုလက်ရှိအသုံးပြုနေတာက Windows Operating System ကိုအသုံးပြုနေပါတယ်အဲ့ဒီ Windows Operating System မှာ Linux command တွေအသုံးပြုချင်တယ်ဆိုရင်ဘယ်လိုမျိုးအသုံးပြုရမလဲဆိုတာကိုကျွန်တော်ပြောပြပေးပါမယ်အသုံးပြုရမှာကလွယ်လွယ်လေးပါပဲ Windows ကနေပြီးတော့ဒီထည့်ပေးလိုက်ပါတယ်ပေါ့နော်။ဘာလေးထည့်ပေးလိုက်တာလဲဆိုတော့ Powershell ဆိုပြီးတော့ရှိပါတယ်။ဒီ Powershell လေးကိုဒီအသုံးပြုပြီးတော့ကျွန်တော်ဒီ Linux command တွေကျွန်တော်ရိုက်လို့ရပါတယ်ပေါ့နော်။ကျွန်တော်ဦးစိုးစိုးအနေနဲ့ရိုက်ပြပေးပါမယ်။ ls ဆိုပြီးတော့ရိုက်ချပေးလိုက်ပါဒါဒီဟိုဟာလေးပါပဲ။ဘာကြီးလဲဆိုတော့ဒီ Linux command ပါပဲ။ Okay အဲ့ဒီမှာကျွန်တော်တခုပြမယ်။အခုလက်ရှိကျွန်တော်ရောက်နေတာကဒီကိုထိုက်ဆိုတဲ့နေရာကိုရောက်နေတာပါ။အဲ့ဒီမှာဘယ်ကိုဝင်စင်လဲဆိုတော့ desktop ဘုတ်ကိုဝင်စင်ပါတယ်။အဲ့ဆိုလို့ရှိရင်တော့cd command link ကိုအသုံးပြုလိုက်ပါမယ်။ cd ဆိုတာက change directory ကိုပြောပါတယ်။ပြီးတော့လို့ရှိရင် de ဆိုပြီးတော့ရိုက်ထပ်ပေးလိုက်ပါ dap tab ခုံလိုက်ပါ။ပြီးတော့လို့ရှိရင်ဒီမှာdesktop ဆိုပြီးတော့ရောက်လာပါပြီဒါဆိုလို့ရှိရင် snap ပြန်ခေါ်လိုက်မယ်ဆိုရင်တော့ဒီ desktop ပေါ်မှာရှိနေတဲ့ folder တွေ file တွေအများအားလုံးကိုဒီကနေပြီးတော့ရလာမှာဖြစ်ပါတယ်အဲ့ဒီမှာကျွန်တော် file လေးတစ် file ထည့်ပြီးတော့စောင့်ပြပါမယ် mkdir ဖြစ်ပါတယ် aa ဆိုပြီးတော့ရိုက်ချပေးလိုက်ပါမယ်ဒါဆိုလို့ရှိရင်တော့ folder လေးတစ် folder ရလာပြီဖြစ်ပါတယ်ဒီမှာเนาะအဲ့တော့ file လေးတစ် file စောင့်ချင်တယ်ဆိုတော့ douca test ဆိုပြီးတော့ aa. အနောက်က AA ဆိုတာသူရဲ့ file name လေးမှာသူ extension လေးကတော့ test tab ဆိုပြီးတော့ထိုက်ထည့်ပေးလိုက်ပါ txt လို့ပြောပါတယ်အဲ့တော့ဒါလေးထိုက်ထည့်ပေးလိုက်မယ်ဆိုလို့ရှိရင်တော့ဘာဖြစ်လာမှာလဲအခုလိုမျိုးဒီ error တွေဖြစ်လာပါတယ်မနော်ရိုက်လို့ရတဲ့ကောင်လေးလည်းရိုက်လို့ရတယ်ရိုက်လို့မရတဲ့ကောင်လေးလည်းရိုက်လို့မရဘူးအဲ့တော့ကျွန်တော်တို့ကိုဘယ်လိုမျိုးဖြည့်ဆင်းမှာလဲဆိုတော့ကျွန်တော် Windows မှာဆိုလို့ရှိရင်တော့Linux command တွေကအခုလိုမျိုးရိုက်လို့အဆင်မပြေဘူးဖြစ်နေတာပေါ့နော်ဒါကြောင့်ဘာလေးအသုံးပြုမှာလဲဆိုတော့ git ဆိုတဲ့ကောင်လေးကိုအသုံးပြုပါမယ်ဒီ git ကိုအသုံးပြုပြီးတော့ Linux command တွေကျွန်တော်အသုံးပြုလို့ရပါတယ်ဒါကြောင့် git git ဆိုပြီးတော့ဒီ Google ကနေရိုက်ပြီးတော့ရှာလိုက်ပါဒါဆိုလို့ရှိရင်တော့ဒီမှာတွေ့လာပါလိမ့်မယ်ဒါလေးကို click တစ်ချက်နှိပ်ချပေးလိုက်ပါ Okay ဒီမှာရပါပြီသူ့ကိုကြတော့ဒီ Linux Linux operating system ကိုရေးတဲ့လူကနေပြီးတော့ဒီ cap ကိုထုတ်ထားပါတယ်ဗောနော် Okay ဘယ်လိုပဲဖြစ်ဖြစ်ပါအဲဆိုသူတို့ကိုဘယ်လိုမျိုးအသုံးပြုရမလဲဆိုတော့သူကတော့ဒီမှာအများကြီးရှိပါသေးတယ်ကိုယ့်အကိုပဲလိုက်ပြီးတော့ဖတ်လိုက်ပါတော့ကျွန်တော်ကဒီမှာဘာမှတော့ဖတ်နေကြတော့မလို့တော့ပါဘူးဒီမှာ download for Windows ဆိုပြီးလို့ရှိပါတယ်ဒါလေးကို click တစ်ချက်နှိပ်ချပေးလိုက်ဒါဆိုလို့ရှိရင်တော့ဒီ software လေးကကျွန်တော်တို့ရဲ့ကွန်ပျူတာထဲကိုရောက်လာပါလိမ့်မယ်သူ့ကိုဘယ်လိုမျိုးအသုံးပြုရမလဲဆိုတာကိုတော့ documentation ဆိုပြီးတော့ရှိပါတယ်ဒီကနေပြီးတော့သွားကြည့်ပြီးတော့တောင်းချလိုက်ပါဟုတ်ပြီနော်အဲ့လိုမျိုး down တဲ့နေရာမှာမရဘူးလား click here to download ဆိုတော့နှိပ်ချပေးလိုက်เนาะဒါကြတော့ line အခြေအနေကြောင့်အခုလိုမျိုးဖြစ်နေတာပါဒီမှာfind this algorithm mayday ဘာညာဆိုပြီးတော့ရေးထားတယ်အဲ့တော့ကျွန်တော်သိချင်တယ်ဆိုရင်တော့ဒီမှာ documentation ဆိုပြီးတော့ရှိသေးတယ်ဒီကနေပြီးတော့ကိုသိချင်တဲ့ကောင်လေးတွေဒီကနေပြီးတော့သွားပြီးတော့ကြည့်လို့ရပါတယ်အဲ့ဒီမှာဒီ download လုပ်တဲ့နေရာမှာဒီ download ဆိုတဲ့ကောင်လေးကိုပဲရေးရေးရေးနှိပ်ချလိုက်ဘာလို့လဲဆိုတော့ကျွန်တော်တို့က Windows ကိုသုံးထားမယ်ဆိုရင်တော့ Windows နဲ့ပတ်သက်တဲ့ကောင်ကိုဒီကနေပြီးတော့လာပြနေလိမ့်မယ် Mac ဆိုရင်တော့ Mac နဲ့ပတ်သက်တာကိုဒီကနေလာပြနေလိမ့်မယ်ဒီပြောရလို့ရှိရင်ဒီ Linux ဆိုရင်တော့ Linux ပတ်သက်တဲ့ကောင်ကိုဒီကနေပြီးတော့ download ဘယ်လိုလျောက်သူ့ဟာသူဒီ device နဲ့ချိန်ပြီးတော့ဒီဆွဲလို့ရအောင်ဆိုပြီးတော့သူကလုပ်ထားပေးပါတယ်ဒါပေမဲ့ဒီ Windows sorry ဒီ Linux တော့ပြောရလို့ရှိရင်ဒီ Mac တော့မှာကဒါကြီးကိုဆွဲစရာမလိုသူ့မှာကပုံမှန်ကိုက default အနေနဲ့ကိုက Linux command တွေ run လို့ရနေပြီသားဒါပေမဲ့တွင်းချင်စပါဆိုရင်လည်းပဲတွင်းလို့ရပါတယ်ငကိုမူလကိုက Linux နဲ့ဒီပြောလို့ရှိရင်ဒီ Mac Store မှာကဒါရောက်အလိုတယောက်သုံးလို့ရနေပြီသားဒါတော့ထပ်ပြီးတော့တွင်းစရာမလိုကျွန်တော်တို့မှာက Windows ဖြစ်နေတော့ Linux command တွေအသုံးပြုချင်တယ်ဆိုရင်တော့ဒါလေးနဲ့အသုံးပြုရပါတယ်ဒါကို install တင်မယ်ဆိုရင်တော့ double click နဲ့ပြီးတော့ install တင်နိုင်ပါတယ်အဲ့တော့ run ဆိုတဲ့ကောင်လေးကိုနှိပ်ပေးလိုက်ဒါကျွန်တော်အရှိတခါတော့ကတခါတင်ပြီးသားမို့လို့အခုလိုမလာပြနေပါတယ်အဲ့တော့ဒါလေးကိုမလို့တော့ဒါလေးပိတ်ချလိုက်ပါမယ် next ကိုဆင်းနေပေးလိုက်ပါဘာမှမရွေးပါနဲ့ဒီ next ကိုပဲစစ်တိုက်နှိပ်ချပေးလိုက်ပါရှိသမျှအကောင်တွေအားလုံးကို next ဆိုပြီးတော့ပဲရိုက်ချပေးလိုက်ဒါဆိုလို့ရှိရင်တော့အဆင်ပြေသွားမှာဖြစ်ပါတယ်
okay ခုဆိုရင်တော့ install တက်လို့ပြီးသွားပါပြီဒီမှာ view varies node ဆိုတဲ့ကောင်လေးကပုံမှန်အမှန်စစ်ဖြစ်နေတယ်ဒါလေးကိုဖြုတ်ပေးလိုက်ပါလို့ဆိုတော့ဒါကိုနှိပ်လိုက်မယ်ဆိုလို့ရှိရင် web page ကိုရောက်အောင်မှာဆိုလို့မသွားတော့ဘူးဒါလေးကိုပဲနှိပ်လိုက်မယ်ပြီးရလို့ရှိရင် finish ကိုနှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့သူ့ကို Linux command တွေစပြီးတော့အသုံးပြုလို့ရသွားပါပြီဖြစ်ပါတယ်အဲ့တော့ right click ပြီးရလို့ရှိရင် show ဒီမှာတော့ဘာမှတော့မပေါ်သေးဘူးပေါ့နော် show more option ကိုနှိပ်လိုက်ပါဒီမှာတွေ့လားဒီနှစ်ခုပေါ်လာပြီဖြစ်ပါတယ်ဒီမှာ git GUI here နဲ့ git bash here ဆိုပြီးတော့ပေါ်လာပါပြီအဲ့ဒီမှာကျွန်တော်အသုံးပြုမှာကဘာလေးကိုအသုံးပြုမှာလဲဆိုရင်တော့ right click show most official ကိုနှိပ်ချပေးလိုက်ပါဒီမှာ git bash here ဆိုပြီးတော့ရှိပါတယ်ဒါလေးကို click တစ်ချက်နှိပ်ချလိုက်ဒါဆိုလို့ရှိရင်တော့ဒီကနေပြီးတော့ Linux command တွေ SPP နဲ့ကျွန်တော်အသုံးပြုလို့ရသွားပြီဖြစ်ပါတယ်ခုနလိုမျိုးပြန်ပြီးတော့ပြန်သုံးကြည့်မယ်ရရနော်တွေ့တယ်ပြီးတော့လို့ရှိရင်ဘာလေးရှိနေရလဲဒီမှာ AA ဆိုပြီးတော့ရှိနေတယ်အဲ့တော့ဒီ AA ထဲကိုဝင်ကျင်နေဆိုရင်တော့ CD ဆိုပြီးတော့ AA ကိုရိုက်ချပေးလိုက်မယ်ဆိုလို့ရှိရင်ရပါပြီဒါပေမဲ့တော့ဒါကြီးကိုပြန် trade မယ်ဆိုရင်တော့ EXID exit ဆိုပြီးတော့ရိုက်ချပေးလိုက်မယ်ဆိုလို့ရှိရင်တော့အဆင်ပြေသွားမှာဖြစ်ပါတယ်ဒါကကြတော့ဒီ Windows မှာ Linux command တွေအသုံးပြုခြင်းနဲ့ဆိုလို့ရှိရင်တော့ဒီနည်းနဲ့ကျွန်တော် install တက်ပြီးတော့အသုံးပြုလို့ရပါတယ်ဆိုတဲ့အကြောင်းကို share ပြပေးပါတယ် Linux command နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးအသုံးပြုရမလဲဆိုတာကိုတော့နောက်ဗီဒီယိုလေးမှာဆက်ပြီးတော့ပြပြပေးပါမယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာပြန်ပြီးတော့ပြန်တွေ့ပါမယ်